ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မလာခတ်ကြုံချင်းအညာဒေတာကိုအပီကျုံးဖို့ကိစ္စဒီပတော်လုံးပလီလုံးပြင်းနေရတာနဲ့တင်အချင်းကုန်နေသည်တဲ့ပြောပြပါပြီ UM မခင်မို့မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်မင်္ဂလာပါရှင်အာမြန်မာတွေက lady second ဆိုတော့မာကြီးကနည်းနည်းအာဆရာတွေလာရင်ဟိုပြီးတော့သူတို့ရဲ့ idea တွေသူအားတင်းငါလျှောက်လိုက်တဲ့ဇီးဇီးဇီးရဲ့သမီးတို့စီမှာမိုးရွာတော့မာကြီးတို့ခုနကမှဝုန်းတိုင်းကျဲတော့မာကြီးတီးနဲ့အမ်ပြောစရာတော့အများကြီးမရှိဘူးဒါပေမဲ့ပထမအဦးဆုံးအစဆုံးမှာမခင်မိုးအညာဒေတာကဘုံကြီးចောင်းတចောင်းအတွက်အလူခံနေပါတယ်အဲ့ဒါကတော့မခင်မိုးစီကိုပတ်စံလာမပို့ပါနဲ့ဆရာအာကိုကြီးကိုကာပြားစီရဲဘော်ကာပြားမင်္ဂလာပါရှင်ရဲဘော်ကာပြားခยีသွားနေသည်ဆိုပြီးတော့စီးသီးထုတ်ရမယ်ငါတို့အကိုကြီးကရဲဘော်ကာပြားကိုရွာလေးတရွာဘုံကြီးចောင်းလေးတចောင်းကနေပြီးတော့ကိုကြီးကိုကာပြားကိုဖိတ်လို့ကိုကြီးကိုကာပြားရောက်သွားပါတယ်အဲ့ဒီရောက်သွားတဲ့နေရာလေးကအဲ့ဒီရောက်သွားတဲ့နေရာလေးကဘုံကြီးចောင်းလေးကចမ်းမာရေးမကောင်းတဲ့လူတွေကိုပြုစုပေးနေတဲ့ညီမလေးတယောက်ကနေပြီးတော့တေးသေးချာချာပြုစုပေးနေတာပါအဲ့မှာចောင်းနေစာလဲတင်ပါတယ်ဒါမှခင်မိုးသွားကျင်တဲ့ဇလန်အဲ့ဒါပဲမခင်မိုးကဘုံကြီးကျောင်းမှလည်းစာတင်ရမယ်ကြိုက်တဲ့နေရာမှာစာတင်ရမယ်စာမသိရင်မခင်မိုးနည်းနည်းငါတို့တိုင်းပြည်ပြည့်ရတာပညာမတတ်လို့ဆိုတဲ့အတွေးကောရှိပြီးသားအဲ့တော့အခုစစချင်းမှပဲပြောပြစေအကိုကြီးကိုကာပြခยีသွားနေသည်ဆိုပြောအကိုကြီးကလွင်မိုးလို့ပေါ့လွင်မိုးတော့အေးဂျန့်တဲ့ချိန်မှာခยีသွားတာအကိုကြီးကိုကာပြကတော့အခုလိုကာလမှာနော်အဲရီညောင်နှုံးသားဖြစ်ပင်တော့လေအညာမှာသွားပြီးတော့ကျမတို့အကိုကြီးကသွားပြီးတော့အညာသားတွေနဲ့အတူတူကျမတို့အကုန်လုံးဘာဖြစ်လို့အညာကို focus ထားလဲလို့ပြောရင်အညာနိုင်မှကျမတို့တော်လိုင်းရေးနိုင်မှာမဟုတ်လို့ပါနော်ဒါအကုန်လုံးသိပြီးတဲ့ basic ဖြစ်နေရပါမယ်တော်လိုင်းရေးနိုင်ချင်တာအညာပါမှအညာသားတွေကအင်အားစုအများဆုံးနဲ့နော်ပြီးတော့ကျမတို့ဗမာအင်အားစုကြီးကြီးတာမှအဲ့ဒါမှပို့ပြီးတော့အစဉ်ပြေမယ်ဆိုတာသိလို့ပါအဲ့တော့ကိုကြီးကိုကာပြားစီကိုတွားပြီးဓာတ်ရိုက်ဆက်သွယ်ပြီးတော့ front line voice တော်၎င်းအကိုကြီးကိုကာပြားစီတော်၎င်းဓာတ်ရိုက်တွားပြီးတော့အဲ့ဒီရွာဖုံကြီးចောင်းလေးရစေကန်းလေးနဲ့ကလေးတွေစားပြားနေမှုလေးကိုတွားရောက်ပြီးတော့မိဘပြည်သူများတွားရောက်လှူဒန်းပေးပါလို့ကျမဒီကနေပြီးတော့ကျမဒီကနေပြီးတော့တိုက်တွန်းနှိုးဆော်ပြားစေအမကြီးခင်မိုးရေကျွန်တော်တို့ကျမတို့အမစီလာပေးခြင်းနဲ့ဆိုရင်အမေရိကန်များဟောတာအမကူညီပေးပါတယ်အမကအရန်ပတ်စံကိစ္စမှာအရန် control လုပ်တဲ့လူဖြစ်တဲ့အတွက်ကျမစီလာပေးတယ်ဆိုရင်ကျမကအကိုကြီးကိုကာပြားဟိုတိုက်ရိုက်ရောက်တဲ့အကောင့်တွေကိုကျမပေးပါမရှင်အကိုကြီးကိုကာပြားဟာမြေပြင်ပေါ်က NLD ရဲ့မင်္ဂလာပါညီမရေမြေပြင်ပေါ်က NLD ရဲ့တကယ်သူကအနီပင်မဲ့ပြည်သူနဲ့หนีနေတဲ့လူပါเนาะခွဲခွဲကြကြတော့တိကြหนีပိန်းနဲ့တကယ်အနီနဲ့ကွဲပါတယ်အဲ့တော့ကိုကြီးကိုကာပြားသည်တကယ်အနီအစစ်ပါเนาะအဲ့အကြောင်းမို့လို့အကိုကြီးကိုကာပြားစီကိုတိုက်ရိုက်သွားပြီးတော့အဲ့ဒီရွာចောင်းလေးမှာစာတင်နေတဲ့ကလေးလေးတွေနဲ့အတူအဲ့ရွာចောင်းလေးမှာအဲ့ညီမလေးတယောက်ကအဲဟိုဟိုစာကျမရေးပြုစုမှုတွေလုပ်နေတဲ့အတွက်အဲကိုကြီးကိုကာပြားစီကိုတိုက်ရိုက်သွားပြီးတော့လှူဒန်းပေးပါလို့မိုင်းခင်မိုးဒီကနေပြီးတော့တိုက်တွန်းပြရစေနောက်တစ်ခုကစစ်ဘေးနဲ့လွတ်နေတဲ့မိသားစုတွေအကုန်လုံးတနေ့တပင်မဲ့ဆိုက်ဆိုက်တယောက်တပင်ဆိုက်ရင်90ဆိုရင်တန်90အပင်တန်90ရှိမှရှင်ကျွန်မစိတ်ကူးရင်လည်းပဲပြောပြောပါအပင်ဆိုက်တဲ့လူတွေဟာ future ကိုကြည့်ပြီးပြောနေတဲ့အတွက်အဲ့ဒီ future အတွက်မိုင်းခင်မိုးဒီကနေပြီးတော့
เออพี่ว่าไปอะไรเนาะเป็นไซบ้าเดี๋ยวเดี๋ยวเป็นไซเองตั้งงานเจ้าเป็นตั้งงานเจ้าเนี่ยมาอารมณ์ไอ้เมิงลาวะแล้วกูอีกกูกับพี่ดีลืมโม่ลูกไปลืมโม่ลูกอ่ะเอเชียเนี่ยใช่ปะขยี้ตัวละวะกูอีกกูกับพี่ก็รอกูรู้สิบีเนี่ยเดี๋ยวมาเนาะเอาลีตานยังงงยังยังนุ่งตาพี่ต่อเลย ตัวพี่รู้เรื่องนี้ป่ะเนี่ยน้องจะมาเดต้ามาเจอเจนอะไรจะมารู้ยันต์นี้ไล่ไปก็ยี่กูเรียบยามีรอเนาะยันต์จะเข้ากันตัวจงจงจ้าวอะไรคู่ยามีรอทัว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 เนี่ยยันต์ได้ลาไปพี่ได้ด้วยเนาะอิงเลยก็ประมาณเช่นป่ะที่สักกะสัตว์ตัวนี้มาโชว์มีสุดแต่ช้าเนี่ยเรียกวิ่งเบี้ยวนัวรอตัวพี่ตัวไปทำไมจะมารู้อันยาเดต้ามาก็ ถ้าก้าวเบี้ยวอะไรสิป้าต้องลงป้าเลี้ยงลงป้าป้าเป็นลงชิ้นมันตีได้ก้าวเนี่ยเบี้ยนี่อะไรปูโซนี่เลยแล้วจะมารู้ว่าอาโซยามันรู้จะมาจะมารู้ว่ายูยูพี่ดูรู้ท้าวกันเนี่ยพ่อสิตยังอันนี้เนี่ยแบบสิเดน่ะอาโซยามันรู้จะมาอันเนี่ยอันเนี่ยได้อันเนี่ยเบี้ยวอันเนี่ยฟอสโซเดเป็นเนี่ยอาโซยาอยู่จะมาไม่รู้จะมาทีนี้จะมาเอ๊ะก้าวเนี่ยอาโซยาอารมณ์ชิลเบี้ยวอะไรกูน่ารู้ กูกับยายยี่มาเลยยี่กูดียาวนี่เลยปัญญากูก็จะมาวิดีโอคลิปเลยปูไปเลยกูอีด้วยจะมาอะลูกูอีด้วยมั่วปะกูอีด้วยก็เลยจ้าพงยี่จังด้วยจะมาลูกค้ามีอะไรบ้างถ้าจะมารู้สปีกการ์ดพี่ได้ก็จะรอกระบะตะคุ่งลงมาลูเลยมีไอตีละมาโมลูบ้างแล้วกูอีกูกับยายเนี่ยได้ยายสัตว์ตัวมุกอยู่ลูกปีรอไอจ้าเลียะ ปัญญาเตนี่เลยไอ้จวาลีมาเว้ยเสกุมตาหมูเรศีนี่มาเลยชั่วตอนมีบาปีดูเลยนั่งเงี้ยนะก็มาชีเรามีบาปีดูเลยก็นักขันนี่มันลูกเจ้ามาอู้ปานาดีปาดาวเจ้าลูกอ่ะเออบูดาปาดาเนี่ยชั่วร้ายเลยจะมาลูกฮะตอนนี้เส้นเนี่ยปานาดีปาดาเนี่ยมิกซ์เพี้ยนเนี่ยข้าเจ้ารอชั่วตอนนี้กูมองมาเลยอ่ะดีนักขันนี่กิจสามาวันเลี้ยบอะไรแต่มันเดียบอ่ะแต่เดียบ ย่าทารุเลยไม่เอาไม่เล่าเช่นมึงไม่เล่าเช่นเอาตัวมีไม่เล่าเช่นเอาตัวพี่รอเลี้ยงยานี่จะเล่ากันนี่ตัวนี้เราไม่เอาตัวมีเล่าเช่นเนี่ยเอาเล่าเช่นเราเอาเราพี่ว่ามาตาลีจ้าวเช่นเออตัวไรด้าเป็นยังไงใส่ด้าวอะไรไม่เออตัวไรด้าเสียมีอะไรก็ไม่ถึงเนี่ยกูไม่ตัวเดียวกูไหนก็ไม่มาพี่เอ เนี่ยเช่นไอพี่เลยไม่เท่านะเสียรู้ไอเช่นไอเช่นเราส่วนเสียมีเรื่องไลฟ์เรื่องนี้สิบาร์เลยไม่เลยไอเสียมีเรื่องไลฟ์จีมาหมดเลยไม่ที่แบบกูไม่เลยมีเพียงเพียงเพียงเนี่ยแล้วกูอีกกูกับยามาอีสิโอวิดีโอเลยลาบูบาร์เลยไม่รู้ว่าเอ้าวันนี้ก้าลูเรียพี่เด็กก้าจารอตู้เลี้ยงเงินได้ตัวเองเลยยามาเลยยี่ดีมาเลี้ยงเงิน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 เนาะ งานเราจัวร์ล้วนเลยแต่เฮ้ยตัวเอ๋อไม่รู้บ่เนาะจะมาจัวร์มามามวยไปไหมเลยจะมาเย่อเมียสามารถจะมาเราจัวร์ขอว่าเลยด้วยจะมาเราจัวร์เนี่ยลงว่าเซนี่เลยลูมาเข้าเบาคุณเอาไปมาเย่จิ้มมือเย่แชมมือเลยพี่เดชสุราจัวร์มายาวผู้เนื้อผู้เลยลูเรามาตีบ้างไหมมีคนเนื้อลูเรนซ่าเลยอ่ะตีเนื้อเลยอายาก็จะมาเราจัวร์เลยมาสู้ตายอยู่อีเล่าท้าวเลยว่าจะมาตายอยู่อีเล่าท้าวเลยส่วนนี้เป็นน้ำมาเชีย เนี่ยจ้าวบ่เนาะจะมารู้ว่าโตมีจีเป็นน้ำมาเชียจ้าวพี่ด้วยจ้าวอีเดียมาตายอยู่จีเล่าท้าพี่ไอ้ตาโอจ้าลูจีเด็กก็จ้าลูจีบ่เนาะยารู้ยาเลยลูจีมั่วจ้าวมาเชียลูจีได้ยังก็เอ็งน้ำมาเชียแต่ไม่เป็นไรแล้วมาไอ้ตาโอเมียนเช็คเล่าเลยสิบ่ะแล้วจะมาพูดเลยเล่าแค่ไอ้ยามุโรตีอะบ่เออ ไอ้ตามาเด็กเราเย็ดตัวเบาบางอย่างกุยกว่าสีเนี่ยพี่ส่วนเองพอรู้ว่าไอ้น้ำมาเนียนตรงโอ้เนียจีตู้เนียเปียเนียเนี่ยเปียมันมีรอตาอุเปียมีรอโอ้เปียมพาบ่เนาะตาจวาร์แต่มาอยากพูดอะไรมาตีมาบ่มาสมมติมาอยากพูดอะไรตัวตาโยะตัวไอ้ตาโยะบ่มาปวดตีบ่ที่อ่ะเดี๋ยวโอ้ที่แบบน้าว่าแต่ละท่านมาจารมาที่แบบก็การันตัวเลยน้าตาโยะจะอยู่ พอแล้วว่าเนาะจะมาลูกยังไงว่าที่ไปจวาร์จวาร์แล้วนี่ยี่โตมาสู้ตายอยู่เลยใช่ไหมกูยี่จีมูเลยยันแล้วก็พาเลสุรอทุกอย่างได้สิ่งสิ่งนี้ตูรูปองใหญ่เลยสาวคุยตาลังซาเลยจังที่เป็นเนี่ยเปียงดีลูกจะมาลูกที่มวยยันที่อู่รู้ว่าเผาเปลี่ยนมีรอพี่เช่นนั้นเช่นนี้นะนั่นนี่ก็อะไรตายอยู่เลยจู่ลูกเนาะ
ตายโยโจ้บีส่วนเองอ่ะบอกว่าดูดูว่ารอบาโชช่าเลยเนี่ยโชช่าเลยรอบเจ้าเราบ่เนาะเอียวันนี้เนี่ยอ่ะช้าไปมาพี่เด็กเมฆามาลีกามาช่วยเรื่อยๆเด็กข้าจ้ารอช่วยเรื่อยๆเนี่ยเยรีอ่ะบาลูพี่เด็กเนี่ยรู้ไหมอ่ะเนาะแล้วข้ามาเชื่ออุรุภาพเปลี่ยนโลที่มาพี่เด็กเนี่ยโมยเชื่อมูเลยได้มีเปลี่ยนสีมูเลยมีอะไรพี่เด็กสุดละข้ามาตา สาวสวยเนี่ยเลยใส่นั่นแหละจะมารู้ปีดูรู้เรื่องเลยใส่มาเลยที่เป็นใส่ตุ้มยาเข้ามาเวสูเลยตัวเองเวสูเลยสิบีที่เป็นใส่ลูกงาที่เป็นใส่ลูกยาดีอุรุพียงเล่เมสูเลยตัวเองก็อยู่ซะคุณเรียดีพี่ลูกเลยมีอะไรเชื่อจ้ะจะมาเลยมีเนเน่เนเน่เราส่วนยาตัวลูกเราพี่ลาบีเป็นใส่ใครฮัลโหลบาลูเลสูเลยจะมารู้ดับเบิ้ลอะลูกมาพี่บุษบีไหม ตุ้มยาเอาพี่ดามาพี่ดาด้วยจะมาเอ็งน้ำอ่ะแต่ชุดเราตัวเราว่าตัวมั้ยที่จะมาดีเมริกามาส่วนเองเป็นเขาเองทางตรงนี้จ้ะส่วนยาดูกรายน่าเข้ามาเว้ยจะมาดูที่อ่ะโอ้ตัวเราตัวเราไกลพี่ดาบ่เนาะหลานนี่บาร์บ่เปลี่ยนจ้ามาสู้ลูกเอ็งนี่บ่เปลี่ยนจ้ามาสู้ลูกไกลโอ้สเปเชียลไกลเด่นนะเดี๋ยวโอ้จะฟังกันจีบไปเนี่ยตีชาลาพี่ดาเว้ยสิเด้อโอ้เป็นโอ้ลงว่าเข้าคุยมิชิบ่าว เนาะยินเสียงดิโมกราซีพี่เด็ดด้วยตัวเล็กเก่าเนี่ยมันไม่เท่มาเนี่ยจะมาอเมริกันเก่าเนี่ยมันไม่เปรียบเอาตัวเล็กตัวเล็กรู้เลยติดกูตอนอเมริกาไต่กับอเมซอนโตเยอะตัวตาเข้าไปเนาะเสียบบอลเนี่ยจะมารู้รู้ไปเอเจคชันเลเวลยันนี่เนี่ยอเมซอนอ่ะที่ยินเสียงดิโมกราซีได้มีพี่เด็ดอเมริกันเนี่ยติดเข้าชิงกันมาเนี่ยจะมารู้ได้มีอะไรจะมารู้ได้สมาร์ทพี่บีโร่สีลงยันที่เอไอพี่เด็ด ตากอลาลาเข้าได้ด้วยจะมารู้ยังเข้าขนาดยังได้ติดบ่เนาะโอ้ตอนนี้จะมาตะขาบเจ้าบุบอะไรจะมายูชิยันเรชเชอร์ยันเชนอะไรกูเรียนนี่อาจารย์โอ้เน็ตฟลิกซ์ซีรีส์ใหญ่ทำอะไรไอ้เน็ตฟลิกซ์ซีรีส์เนี่ยกูเรียนที่ยาวกว่ายันเชนอะไรประมาณนี้แล้วสิงคโปร์มาเนี่ยบ่เลยสิงคโปร์มาเนี่ยพี่เราตัวบาลูลูกเลยลูกเมียเขามาตัวจุนเตยยาวเนี่ย คัมภีร์อะไรจุนเตก็พยายามเหมือนกันเลยก็ไปได้มากระไปมาถ้าจีโอกราฟีที่เรียนรู้ได้สุดที่กระไปมาเอาตรงจุนเตเดียจะมารู้เซาท์อีสเอเชียพี่เลยจะมารู้ไต้หวันทุกทวีปเนี่ยมาตัวก็รู้ซูเปอร์ริชเชสพี่ตัวบีโร่จะมารู้ยังไต้หวันซูเปอร์พูเอร์สพี่ตัวเลยด้วยจะมาหาอะไรเบลตัวเป็นเล่าเช่นน่ะเช่นน่ะจะมาตุ้มยันเอาจะมาเกาหลีก็ใจเดือดรู้ปะ กูเรียกเมน่ากงยูซ่าจะมาครีซี่ยันพี่เด็กเมน่าบ่ทำไมแม่ไอ้เบย์ยันฉันตามมัวจะมารู้ตามจีก้าคงทำอะไรจู้ในจังสุรตัวเป็นเล่าฉันน่ะฉันน่ะจะมาไอ้เน็ตฟลิกซ์ซีดีโอสักจีลงไม่เอาจะมาหาไอ้เหล่ามิวตามจีเช่นเดียมาส่วนยาวบาร์เลยไอ้เราจะมาเย่ไลฟ์เดียร์เนเน่ตะชั่วลู่เลยเนี่ยมาอัศัยโอ้จะมาโมคายมาเต้าเด็ดด้วยเต้าทำอะไรลู่เลยจะมาอยู่มาลูกเข้าบาร์ ไอ้ด้วยลักขมาเลยบาบิโรเลยจะมาค่ะมิงลาวาชิโมกายมาตาวาเลยด้วยเจนเน่เนี่ยบาร์เลยเนาะเอซาบีเปลี่ยนเบี้ยวอ่ะจะมาไลฟ์เอซาวมันมีไลฟ์ได้รู้เดียวเปลี่ยนเบี้ยวอ่ะกูอีกกูกาบีอ่ะขยี้ตัวนี่ดีสุดไปแล้วยูเซียนยาบาร์ไหมกูอีกกูกาบีอ่ะจะมาสิโอวิดีโอคลิปเลยได้ปูทาร์เลยไอ้มายูอาพงยี่จังเลยได้จังมาคลิปเลยเดี๋ยวซาบีอ่ะนี่ไปแล้วไอ้จังว่าเสียมาเลยอ่ะ นั่นเองเลยลูกบาร์เลยไอ้มาเสกุตามูเลยลูกนี่บาร์เลยเบย์ว่าเบน่าเลยสุดาเราไม่เบียวบาร์เลยกูอี้อ่ะเบน่ามาชีเลยสุดาเลยล่ะลูกยาบาร์เลยขนาดเลยจะมาสกัดเบียวละ The number is a lot of number. No, that's our country, right? Yeah. Oh, okay. Goi ko kabya siyo, daya isha toye biro. No, ko kabya ye, makhe mo pyo de, chaung leo, lu jen lo ba, so gaba na ngay, di di ma shi de maung no ma re, toa yao piyo, lu dan pe nai ba de. Anu ji ya ro, ali ni ya re, o, pi nya da to ma so lo, anu ji ya ro, lo wa, lo wa.
ော်မပေးပါဘူးအဲ့တော့ကျမတို့ညီကိုမောင်နှွားတွေတိထားမှာကျမတို့ကဒီအนูကြီးရဲ့အထောက်ပံ့ပေးကမ်းမှုဘာတခုမှမရတဲ့နေရာတွေအများကြီးရှိတယ်ဆိုတာကိုတတိထားဖို့မိုင်းဒီကနေပြီးတော့ပြောပြသေးမိုင်းမျက်နာလေးဟိုလေမီးလင်းအောင်မှမူတည်ပြောလေအဲ့လိုပဲဒုက္ခရောက်ပါလေမိုင်းရအသားညိုပါတယ်အဲ့တော့အဲ့အဲ့တမဲဘာလဲမခေါ်နဲ့နော်ဟိုနောက်ဘွားကြရင်အသားမဖြူပဲနေလိမ့်မယ်ငါ့ကိုမဲတယ်သူဖြူတယ်သူလာလုံးအဲ့ discrimination လုပ်တာအဲ့တော့အဲ့တော့ကိုကြီးကိုကပြားစီကိုတွားရောက်ပြီးတော့အဲ့အကြောင်းလေးအတွက်လှူဒန်းပေးပါလို့နောက်ဒီနေ့မှမိုင်းသားတော်တမီတို့ရဲ့မိနစ်လေးနည်းနည်းလောက်ဖြုံးပြစေအဲအဲ့လိုကိုကြီးကိုကပြားခྱི་သွားနေသည်ဆိုစကားမဆက်မှာမိုင်းကြီးကရုပ်ရှင်မင်းသားလွင်မိုးနဲ့ page တစ်ခု group တစ်ခုထဲမှာမိုင်းကြီးရံဖြစ်ဘူးပါတယ်ရံဖြစ်တဲ့အကြောင်းပြောရရင်အဲ့သူတို့အာတီတို့အာမေတို့အဲ့ group ဆိုတာရှိတယ်သူတို့ရန်ကုန်သူရန်ကုန်သားတွေလားအဲ့မြန်မာပြည်ကဟိုပါပေါ့နော်ဘာလဲအဲ့လိုမိုင်းတို့အရွယ်တွေပေါ့စုထားတဲ့ group တစ်ခုရှိတယ်အာတီအာမေဆိုတာဘာဆိုလားမသိပါဘူးအဲ့ဒါနဲ့အဲ့ဒါနဲ့အဲ့ဒီမှာမိုင်းကြီးကပါလေအဲ့မှာသူတို့ကငငယ်တော့ရည်သားအကြောင်းကိုကွာ page အဲ့ group မှာတင်ကြအောင်အဲ့မာကြီးကကျမငငယ်တော့ကျမကြိုက်တဲ့အမျိုးသားပေါ့အရက်ရှည်ရှည်နဲ့ချောချောပေါ့လွင်မိုးငငယ်တော့လို့ပဲအရန်ချောတာပဲလို့ဒါမဲ့လို့ကျမအသက်ကြီးလာတဲ့ခါကျတော့လို့လွင်မိုးလို့ပဲလို့ဖောနေတယ်လို့ပြောတော့အဲ့ group ထဲမှာလွင်မိုးရှိတာကျမကမသိဘူးရှင်ကျမဟုတ်ကဲ့ပါအဲ့ကျမအဲ့ဟုတ်တယ်မနုကြီးကသူ့ရဲ့လက်ဝေခံတော့ပဲပေးမှာပေါ့တဲ့ဟုတ်ပါတယ်လက်ဝေခံတော့မှကျမပြောသားပဲယင်း300မှာရတဲ့ယင်းက3ယင်းပဲရှိပါတယ်လို့เนาะအဲ့ဒါနဲ့ကျမပြောပြမယ်အဲ့ဒါနဲ့ဘာလဲဆိုတော့လွင်မိုးကအဲ့ group ထဲမှာရှိနေတဲ့အခါကျတော့ကျမငငယ်တော့ကျမသဘောကျတဲ့လူကလွင်မိုးလိုပဲဖြူဖြူရှိရှိချောချောလေးပေါ့เนาะအဲ့ဒါနဲ့ပြူပြူမောမောမောအရက်ရှည်ရှည်ချောချောလေးပေါ့နော်ကြည်လာကြတော့လွင်မိုးလိုပဲဖောသွားလို့ပြောလွင်မိုးကအောက်ကနေလာမှန်းတယ်လီးဖောလာလာကျမရဲ့အဲ့လိုသူများချင်မွေးပအောင်ရေးတတ်တဲ့စာပေါ့နော်ကျမအဲ့ဒီဘွဲ့ထဲမှာအဲ့ group ထဲမှာလွင်မိုးရှိနေကျမမသိဘူးရှင်ကျမဒီတိုင်းပဲအဲ့လို just a joke ပေါ့နော်ဒါသူတို့ကအဲ့ဒီထဲမှာသူတို့ငယ်ကြီးသားတွေငယ်ချစ်တွေကြောင်ရေးကြတာကိုအာတီတို့အာမေတို့ကအဲ့တော့ရေးတဲ့အခါကျတော့မာကြီးကသွားပြီးတော့အဲ့ကလူတဲ့လွင်မိုးရှိနေမာကြီးကမသိဘူးရုပ်ရှင်မင်းသားလွင်မိုးကအဲ့ဒီထဲမှာရှိနေမသိဘူးမသိတဲ့အခါကျတော့မာကြီးကသွားပြီးတော့အဲ့လိုသွားကြီးကအဲ့လွင်မိုးကမာကြီးကလာဆဲပေါ့မာကြီးအဲ့လိုပဲသူများချစ်အောင်ပြောတတ်တယ်အဲ့တော့အခုမာကြီးတို့တွေကြီးပဲဒုက္ခရောက်နေတော့မထင်ပါနဲ့လွင်မိုးဟာလီလီပန်းပေါင်းမြောင်များစွာကိုနော်ဆိုင်ငင်ကြာနေပြီးတော့မှားပြီးတော့လီလီပန်းတွေကို storage ကအစရန်ကုန်မြို့လိုမြို့ကြီးတွေကိုလှူဖို့အတွက် sorry ရောင်းဖို့အတွက်သူ့ပန်းကြံအကြီးလှုပ်ထားတာမဟုတ်ပြောစရာကြီးပြောခံနိုင်ရလဲရီရတယ်မရသွားပြီသူလာဆဲတော့လဲအားလုံးကဝိုင်းရီတာသိရမလားနာနာလို့မရအောင်ဒါနာစရာမဟုတ်မိုင်းတို့ရွယ်တွေကြာအဲ့လိုမျိုးတွေသိမနာတတ်ဘူးအဲ့တော့သူ့ရဲ့ပိုင်ဆိုင်တဲ့လီလီပန်းချံကြီးတောင်မှအခုပိတ်လိုက်ရပြီနော်အဲ့တော့တိုင်းပြည်မှာပြက်စီးတယ်ဆိုရင်ငါနဲ့မဆိုင်ဘူးဆိုပြီးတော့ထိုင်နေလို့မရဘူးစီးပွားရေးအဆင်ပြေမှလီလီပန်းဆိုတာကရိုးရိုးဝင်တန်းလဲဝယ်သုံးလို့ရတာဒီလိုတိုင်းပြည်ပြက်နေတဲ့အခါမှာလီလီပန်းချံဆိုတာကအပိုစားတာလို့ဖြစ်သွားတယ်အဲ့ဒီသူ့ရဲ့လီလီပန်းဥတွေသူနိုင်ငံခြားကနေတေချာဘယ်လ်ဂျီယမ်လားဘယ်ရလားမသိဘူးသူတေချာမှာပြီးတော့တေချာ storage လုပ်ပြီးတော့အဲ့ဥတွေပါ storage လုပ်မိုင်းတိတ်သဘောကြတာပေါ့မိုင်းရပန်းမင်သမားဆိုတော့အဲ့ဒီသူ့ရဲ့အဲ့ဒီပန်းချံကြီးကိုသူတေချာလုပ်ထားပြီးတော့အခုချိန်မှာစိတ်မကောင်းစွာနဲ့ပဲအဲ့လုပ်ငန်းကြီးရပ်လိုက်ရပြီတဲ့နော်ဒါဟာငါနဲ့မဆိုင်ဘူးဆိုတော့နော်ကျမတို့ရဲ့မြန်မာပြည်မှာရှိတဲ့ဂျန်လီးတွေကိုပြောချင်တာငါတို့နဲ့မဆိုင်ဘူးတိုင်းပြည်ဖြစ်တာငါတို့နဲ့မဆိုင်ဘူးသူတို့ကသူတို့ဖြစ်နေတာတပုံနဲ့စစ်တပ်နဲ့ချနေရလို့သဘောပိုက်ထားတဲ့လူတွေအတွက်မိုက်ပေးခြင်းနဲ့ message ပါနော်လွင်မိုးဆိုတာမင်းသားလွင်မိုးဆိုတာတိုင်းပြည်လုံးသိတဲ့လူပါနော်သူ့ရဲ့ပန်းချံကြီးပိတ်သိမ်းလိုက်ရပါပြီကျမတို့
ခလေးလေးတွေမှာဝန်ထမ်းလေးတွေမှာစက်ယုံလို့တမားပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ကျမတို့လူမျိုးဟာဖျားပန်းတင်လေးရှိပါတယ်အဲ့တော့ကိုနဲ့မဆိုင်သလိုနေခဲ့မိတဲ့လူတိုင်းလူတိုင်းနဲ့တယောက်တစ်ယောက်ချင်းနဲ့အကုန်လုံးဆိုင်နေဆိုတာကိုကျမချပြခြင်းလို့ပါတိုင်းပြည်ရဲ့အရေးဖြစ်တဲ့အတွက်နိုင်ငံရဲ့အရေးဖြစ်တဲ့အတွက်နိုင်ငံရေးသမားဆိုတာ politician နိုင်ငံရေးအတွက်ဟိုဘယ်လိုခေါ်လဲအစိုးရတည်းရဲ့အနေနဲ့လှုပ်တာကိုနိုင်ငံရေးသမားလို့ခေါ်ပါတယ်နော်နိုင်ငံရဲ့အရေးကြတော့နိုင်ငံထဲမှာနေတဲ့လူဖြစ်ဖြစ်နိုင်ငံကိုချစ်လို့ပြည်ပရောက်နေတဲ့လူတိုင်းဖြစ်ဖြစ်အကုံလုံးနဲ့သက်ဆိုင်တာကိုနိုင်ငံရဲ့အရေးလို့ခေါ်ပါတယ်။နိုင်ငံရဲ့အရေးမှာငါနဲ့မဆိုင်သလိုငါတာရင်ပြီးရောငါအေးဆေးနေရပဲ။မီးပြက်လဲအများပြက်တာငါခံနေလိုက်မယ်ဆိုတော့နော်။မီးတွေပြက်တယ်ဟိုကလေးလေးတယောက်အခုဆိုရင်ကလေးလေးပုံနေရတော့ပြီနော်။မီးတွေပြက်တယ်မီးပြက်တဲ့နောက်ဆက်တွဲပြဿနာရေးမလာဘူး။ရေးမလာတဲ့အတွက်ရေးမီးဒုက္ခရဲ့နောက်လူတွေကိုတမင်တာစိတ်ကိုတမင် abuse လုပ်တာဒီလူလူနားလေအားမှာစိတ်ကို abuse လုပ်တာသူတို့ကိုခံပြောဖို့အချိန်မရှိအောင်ပြည်သူလူလူရဲ့စိတ်တက်ကိုကြဆင်းသွားအောင်မီးကိုဖြတ်ပစ်တာအမေခေတ်ကဘယ်မှာမီးပြက်လို့တုံးအမေခေတ်ကဘာမှမီးပြက်လို့မီးပြက်လဲခဏပဲအမေဆဲလိုက်တာပိုးတောက်ကြတို့အစားကစုံရစားပါတို့ဘာလို့ရှောက်ပြောတဲ့ကောင်းလဲနော်အဲ့တော့မီးပြက်တဲ့အခါကျတော့ညဘက်ကျတော့မှမီးတွေလာတဲ့အခါကျတော့လူတွေကညဘက်မှာထပြီးတော့ဇမ်ဘန်ဘီဇမ်ဘီတွေလိုပဲကျမတို့အမေရိကန်နေနဲ့တူတူပေါ့ကျမတို့ကဗမာပြည်ညဆိုအမေရိကန်နှိမ့်လေဟိုဗမာလူမျိုးတွေအဲ့အချိန်ထမင်းထားချက်မနေ့စာစားဖို့ခလေးထမင်းမှုရဖို့ဘာညာကွိကွတဲ့ညမှာရေတင်အဲ့ဒါဟာစိတ်ကို abuse လုပ်တာပါကြာလာတဲ့ခါကျတော့လူကအဲ့ဒီဒုက္ခနဲ့ယဉ်ပါးသွားအောင်စိတ်ရှည်လက်ရှည်စစ်အာဏာရှင်ဟာလှုပ်လို့ရှိပါတယ်နော်အဲ့ဒီဒုက္ခနဲ့ယဉ်ပါသွားရင်အဲ့ဒီဒုက္ခနဲ့ယဉ်ပါသွားရင်နောက်ကြရင်သူတို့ပြန်လဲခံမပြောရတော့ဘာဖြစ်လို့လဲဆိုတော့အရင်မဝါတော့မနဲ့ကြရင်ခံပြောနိုင်တဲ့အင်အားစွမ်းအားကျသွားပါတယ်လူခွန်အားတွေလူရဲ့ energy တွေကိုစွဲဆုပ်ပြီးတော့မျိုးဆို့နေတဲ့စစ်ကောင်စီကိုအာဆိုးရကြီးကလာပြီးတော့ကျမတို့ဘက်ကနေလိုလိုပါလိုလိုနဲ့အာချနေအာပေတုတွေကိုကြိရှောင်ပါလို့နော်ကျမဒီနေ့သူတို့အကြောင်းတိတ်မပြောချင်ပါဘူး။ဒါပေမဲ့အခုတလောမှာသူတို့ကအာမျက်နှာဟောင်းနေနဲ့လှုပ်ရှားလို့မရတဲ့အခါမှာမျက်နှာသစ်တွေကိုအဲဆယ်လီဆယ်လီတို့ပယ်လီပယ်လီတို့များများလှစားသောမီဒီယာနော်။သူတို့ကဒီမီဒီယာအတွက်ပတ်စံအများကြီးအသုံးချထားရဆိုတော့မမေ့ပါနဲ့။ဒီ NUG ကဘတ်ဂျက်ထဲမှာကျမတို့ဒီမီဒီယာနဲ့ဟိုbudget အတွက်အများကြီးယူထားပါတယ်နော်ဒါတိပါလိမ့်မယ်မီဒီယာအတွက်သူတို့အများကြီးယူထားပြီးတော့အဲ့ဒီမီဒီယာနေပြီးတော့ကလေးတွေကိုစာတင်တာလားဆိုတော့လဲ no ပါကလေးတွေ starling လေးတွေရရင်ကလေးတွေအဲ့နေရာမှာစာတင်လို့ရပါမယ်အဲ့နေရာမှာစာတင်တာတို့ဘာလို့ထက်အဲ့ဒီမီဒီယာကိုအသုံးချပြီးတော့နော်မင်းအောင်လိုင်းအလွန်လားမြန်လာအလွန်အတွက်တောင်းဆိုနေတာလားဒါမှမဟုတ်ရင်တို့ရဲ့စားပေါက်ဖြစ်တဲ့မင်္ဂလာပါမောင်လေးရေ excuse me မင်းအွန်လိုင်းအလွန်အတွက်ပဲလားဒါမှမဟုတ်ပြည်သူတွေကဒီ line တုံးတက်တယ်ဆိုတာကိုသိလို့ပြည်သူတွေကိုစကားစအာနာရှင်နေနီးသူဟို brain wash လုပ်ချင်တာလားဒါပါပဲเนาะအဲ့တော့ကိုပါကိုစဉ်းစားပါကိုဖတ်မဲ့ကျမဆိုရင်ကျမကိုညီမလေးတယောက်လာပြောမာကြီးတဲ့ရန်သူရဲ့အကွက်ကိုမြင်အောင်ကြည့်ဟင်းအင်းရန်သူရဲ့အကွက်ကိုမြင်အောင်မကြည့်နိုင်အောင်အားလည်းမအောင်အလုံးလို့ရတယ်အားတဲ့အချိန်ကျတော့မှအဲလိုင်းဖွင့်တယ်မာကြီးအရန်တုံရင်မြိုင်းမာကြီးအာယုံနောက်လို့ဆိုပြီးတော့အဲ့ဒါနဲ့တိတ်ပြီးတော့လိုင်းဝင်တိတ်မတက်တာပါအဲ့တော့ရန်သူရဲ့အကွက်လည်းမကြည့်ချင်ဘူးကိုယ့်ရဲ့သွားနေတဲ့မှုတောင်ပြတ်သေးတယ်ရန်သူအကွက်သွားကြည့်စိတ်ဒေါသတွေဖြစ်တော့အဲအာဆိုးရလှုပ်ရှားပြီးငါတို့တိုင်းပြည်ကလူမျိုးတွေတော့ဒုက္ခပါပဲ။ဘာညာကွေးကွာပေါ့။အခုတို့မျက်နှာသစ်ကလေးတွေလာတုံးနေနော်။အများကြီးပဲ။မကုံညသေးဘူး။တက်မဟာ၆ထဲမှာတပုတ်နေတော်တော်ရိုက်ကြတာ။နော်။အဲ့တော့တို့ရဲ့သုံးနှစ်တာကာလမှာတို့ဘာတွေစွန့်ဆောင်ခဲ့လဲဆိုတာထက်တို့ကျမတို့လူမျိုးတကယ်တော်လိုင်းရေးသမားတွေတော်လိုင်းရေးကိုထောက်ပံ့တဲ့လူတွေအကုန်လုံးပါ။အကုန်လုံးသိပါတယ်ဒါ။ကျမဒီစကားပြောပြီးဆိုအကုန်လုံးနားလဲပါတယ်။
တကယ်တော်လန်ရေးမှာထောက်ဖို့ပဲဖြစ်ဖြစ်တကယ်တော်လန်ရေးသမားအစ်စ်တရားပွဲနေတာများပါတယ်နော်အဲ့တော့ကြကုတ်ကြခန်းနဲ့အိုနာနဲ့ဒီနာနဲ့ဖဲ့ပြီးတော့ကျမတို့တွေ support လုပ်နေတာကိုတိတိကြီးနဲ့နော်တော်လန်ရေးပါဆိုပြီးတော့အလူခံနေတဲ့အုပ်စုကြီးကဟာတိတိကြီးနဲ့ဒီတော်လန်ရေးသမားတွေမြေပြင်ကလူကိုပဲဖြစ်ဖြစ်လေလိုင်းပေါ်ကကျမတို့လိုဟိုပါဇက်တော်လန်ရေးသမားတွေကိုပဲဖြစ်ဖြစ်အားလုံးသောလူတွေကိုဖျက်ဆီးနေတာပါတော်လန်ရေးသမားအစ်စ်ဆိုရင်တော်လန်ရေးသမားအစ်စ်တွေအများကြီးရှိပါတယ်နော်အဲကျမတို့ဒီ AA ဆိုရင်ကျွန်တို့ညီကိုတွေသူတို့ပါသူတို့စီစီယုံယုံနဲ့ support လုပ်ပြီးတော့တော်လန်သွားတာအခုရလက်ကိုကြည့်လေအဲ့ဒါတကယ်တော်လန်ရေးသမားတွေနဲ့တကယ်ရခိုင်သားခြေတွေကသူတို့ပါသူတို့ညီကိုချင်း support လုပ်ကြတယ်သူတို့စီမှာအဲ့ဒီအေးအေးမကောင်းကြောင်းတခေါက်မှမပြောပါဘူးအေးအေးထဲမှာလည်းဖြစ်တဲ့ပြက်တဲ့သဘာဝတွေရှိမှာပါเนาะဒါရခိုင်နေသိပါတယ်ရခိုင်နေသိပါတယ်သူတို့တွေအေးအေးကို support လုပ်တာလားအထက်ထဲမှာလည်းတခါတရံမှာအဲ့လိုမျိုးဟိုပါစနစ်အရန်နဲစွာနဲ့သူတို့ချင်းချင်းထိမ့်ချုပ်ထားနိုင်တယ်ဒါသူတို့ရဲ့နှစ်ကြာလာပြီဖြစ်တဲ့တော်လန်ရေးစိတ်တွေလည်းပါပါတယ်တိတ်တော်တဲ့လူတွေဖြစ်တဲ့အတွက်အတူယူကြပါသူတို့လည်းရခိုင်တွင်းထွက်တွေနဲ့ဟိုဒီစစ်ကောင်စီကိုယဉ်ဆိုင်နေရတာမဟုတ်ဘူးဆိုတော့ပြည်သူအားလုံးသိပါတယ်เนาะသူတို့တွေမှာတေသားလိုတိတ်ခုတ်ကြမ်းတဲ့လူတို့ဘာလို့မပါပါဘူးဒီရေနံပိုက်လိုင်းဟာအေးနဲ့ချုပ်ထားတာမဟုတ်ပါဘူးစစ်ကောင်စီနော်လူစိုးသကိုဓမြအနေနဲ့ချုပ်ထားတဲ့ဟိုပိုက်လိုင်းဖြစ်တဲ့အတွက်တက်30ဒီတရုတ်ပြည်ကိုအဲ့ဒီပိုက်လိုင်းကပေးပြီးသားဖြစ်ပါတယ်အဲ့တော့ပြည်သူလည်းမစားရဘူးအေးလည်းမစားရပါဘူးနော်အဲ့လိုမျိုးဆိုရင်ဘလို့အေးက strong ဖြစ်နေလဲသူတို့ကအာပါမလုပ်ပါဘူးနောက်တစ်ခုကမြေပြင်ပေါ်မှာရှိနေတဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ကိုဘယ်အေး supporter ပြည်ပရောက်ပြည်တွင်းမှာရှိတဲ့ညီသည့်သောညီတို့သောရခိုင်သားခြေတွေကမှတယောက်ကမှ complain မလုပ်ပါဘူးဖြတ်လို့ဖြတ်စီတီကောင်တို့ဘာလို့မပြောပါဘူးเนาะဒါဟာလူမျိုးရေးမှာအောင်နိုင်ခြင်းဆိုတာအဲ့ဒါပါပဲဖြတ်လို့ဖြတ်စီသူများလုံနေပါတယ်ဆိုတဲ့လူကိုတွားပြီးဖြတ်လို့ဖြတ်စီပြောဆိုတယ်ဆိုတဲ့ဟောတော်လန်ရေးစိတ်တော့မဖြစ်နိုင်ဘူးနံပါတ်1ဒီစကားစလူဖြစ်ခြင်းဖြစ်မဖြစ်ရင်စီးပွားရေးလာလုံနေတယ်တော်လန်ရေးโอ้บิสเนสแมนนี่ပဲဖြစ်มาပါเนาะအဲ့တော့ဒါကကျမအောင်နိုင်တဲ့လူတဲ့အဲဥပမာပေးပြီးတော့ပြောတာပါเนาะအေးအေးလဲသူ့ပါသူဟိုယူခြင်းလဲယူမှာမယူခြင်းလဲမယူပါဘူးဒါပေမဲ့ညီညွတ်ချင်းကိုပြောတာပါเนาะညီတို့တော့ supporter ကမှမြေပြင်မှာရှိနေတဲ့လူတွေကိုစောက်၆လားချမ်းလားနဲ့စောက်တလွဲတွေเนาะချီးကျောက်တွေရေထူးပြီးတော့ရေတော့ချီးတော့တဲမှာရေတွေသွားသွားပြီးတော့မလောင်းပါဘူးเนาะအဲ့လိုအခုမှ line ပေါ်မှာရှောက်အာနဲ့ဘာကြဆိုရင်အဲ့ဒီလူတွေဒီတော်လိုင်းသမားအစ်စ်လုံးဝမဖြစ်နိုင်တကယ်လုံးနေတဲ့လူတွေတကယ် supporter တွေတကယ်ထောက်ဖို့တွေကသူတို့နေရာဆိုတာရှိပြီးသားเนาะအဲမနုကြည်မာတော်မှယင်း300ရ300ဆိုတော့ယင်းဟာအရာသူတို့စရင်ပြည်သူလူထုနဲ့ကဘာဘွားလူတွေသိတာယင်း300ရှိပြီးတော့တကယ်ပတ်ဆက်ရတဲ့နေရာ300ပဲရှိပါသုံးရင်းဆိုအကြီးကြီးတွေပေါ့နော်အဲ့လိုရတဲ့နေရာသုံးရင်းလောက်ရှိပါတယ်အချို့သောနေရာတွေကမြောက်ပိုင်းကလူတွေဆိုရင်သူတို့ပါသူတို့အခွန်ကောက်ခံပြီးသူတို့ရဲ့ budget ကိုရှာနေရတာပါနော်အဲ့ဒီထဲမှာပါတီစင်းတွေပါတီတင်းတွေဆိုပြီးတော့အချောင်သမားကနည်းနည်းတော်သေးရဲ့တာရဲ့အဖြတ်သမားသူကအချောင်သမားဆိုတာဟိုရင်ရင်လေးတို့ပါလို့လို့ဥကြောင်ကြောင်နေသိရမလားဟိုအချောင်သမားဆိုရင်အဲ့လိုလူမျိုးတွေကအချောင်သမားအချောင်ရအချောင်စားပြည်သူအသက်တွေမှန်သိရသားနဲ့ပြည်သူကပြည်သူကိုပေးထားတဲ့ပတ်ဆံစားရတဲ့လူတွေလေငါအတော်အံ့ဩတယ်သူတို့မိသားစုတွေသူတို့မိဘတွေလည်းဘလို့တင်ကြားခဲ့လဲမသိမျက်ရည်ပေါက်ကြီးငယ်ကြနေတဲ့လူတွေကိုတနာလုံးလုံးပြည်ပကနေပို့ထားတဲ့ပတ်ဆံမျိုးစားရမျိုးရကြเนาะအဲ့တော့အလုံးသောမိသားစုတွေမခင်မိုးနည်းနည်းရက်ပါတော့မယ်နိုင်ွက်ရှိပါပြီဆရာမျိုးရဲ့ live လာတော့မှမဟုတ်လို့ပါအဲ့တော့တယောက်ကိုတပင်ဆိုင်ရင်တန်90ဆိုရင်အပင်တန်90တရက်ထဲမှာစိုက်ဖြစ်မှာဖြစ်ပါတယ်အဲ့ဒီဟာမျိုးကိုစကားစတနက်နဲ့ထောက်ပြီးတော့ခိုင်းရင်အဲ့ဒီဂျန်လီးတွေကထဆိုက်ရမှာပါเนา
ปิดดูอึดตั่วเสียเยบาโลเปียวมาใส่ผู้เนาะโหรงอ่ะบาๆจัดสุเป็นสีถั่วเองถั่วเลยสุดแล้วจัดสุเป็นโหเนาะหน้าวาดาเล็ดแท้ก็หลูเนี่ยตะแน่เนี่ยแหละคายยอถ่าใส่เดปิดดูเลยเปียวจินน่ะอะล่ะบาเป้เนาะเนเน่อตันมาตัวเลยโหโหสိတ်ตูโลเนาะ ကိုယ့်ရဲ့ကလေးရဲ့ဖျူချာကိုယ်အသက်ရှူခြင်းအသက်ရှူဝါဖို့ရအခုလိုရာသီဥတုဖောက်ပြန်နေတဲ့အတွက်စိုက်ကြပါလို့ပြောရင်ဘာပြောမှမသိပါဘူးဒီမိမကလည်းတော်လန်ရင်းနဲ့တစ်ပင်နဲ့ဘာဆိုင်လို့အခုတော်လန်ရင်းနဲ့တစ်ပင်နဲ့ဆိုင်နေပြီတစ်ပင်ခုတ်တယ်ထင်းဆိုင်ရတယ်အဲ့ဒီထင်းနဲ့သမင်းချက်ရတယ်မီးမလားရေမလားအစော်ဒီမီးမလားဂတ်စ်မရှိလို့အခုရာသီဥတုတွေဖောက်ပြန်တဲ့အဲနှမ်းက
乌鲁亚的多我们乌鲁的旁边的卡家罗，就马路阿公龙阿边的，塞达比乌拉拉的，巴山的阿公龙巴龙诺的，打那个阿边的阿莫好布，打到了伊那来塞纳佩，阿古塞瓦路爸妈来看他莫的，没几时来别不别他了，我都没来，都没下给你了，都没骗你不。lu la den lu pye ho ta yo be le de ba le ma dilo ba dilo ba pye cha da le do bdu ma le apan ma ji bdu ma le ko la bi he nga a pin nga ain shi la ma sai ne lu pyo lu ma pyo bu a la ba be no khout de lu wa do ye ye sat sat pat pat sat sat khout twa da mi long long pya cha cha tu ro mi da su de ya dubai no bnn no ma twa nat ni da ko ri ya be a ri ma ko ri ya be a ri ma ye bo lo le bin ya မအီရွားတကယ်တိုက်တဲ့လူပဲပို့ရမလားရေဘေးဒုက္ခပဲပြေးကြရမလားအဲမိဘေးအာဘာဝဲကြရမလဲအဲ့လိုမျိုးဘဝတွေအဲ့လိုမျိုးဘဝတွေဖြစ်အောင်လို့တမင်ဖန်ပြီးလှုပ်ယူပြီးတော့မေ့ထားတာပြည်သူကတနာအဲ့လှူတဲ့လူဆိုတာကအမှန်တိုင်းပြောရင်အလှရှင်တွေကဒါတနာကျင်တာတတ်တဲ့လူတွေသာလေအလှရှင်များတာဟုတ်အဲ့တော့ဟဲ့စစ်ဘေးဟဲ့စစ်ဘေးကရေဘေးထက်ခံနေရတယ်ဟဲ့စစ်ဘေးရှောင်နေရပါလေဆိုမှအဲ့ရှောင်နေတဲ့နေရာကိုရေကတိုးလာတော့စစ်ဘေးဟဲ့ရေဘေးဟဲ့ဆိုပြီးတော့အဲ့ဒီရေဘေးပါသွားပြီးထက်လူနေရတဲ့ခါကျတော့ငါတို့ရဲ့နှက်ခမ်းနီဘိုးတို့ငါတို့ရဲ့ကလေးတွေ PDF တွေဟိုအစာအာဟာရတို့စံစည်းတို့အကုန်လုံးကမြောက်တက်ကုန်မနေ့ကဆိုရင်မိုင်းတီတာဒေါ်လာတဒေါ်လာကို9000စီတက်သွားတယ်နော်အဲ့တော့အလုံးသောမိသားစုတွေနိုင်ငံရဲ့အရေးဖြစ်တဲ့အတွက်ကိုကနေရအောင်ပါနော်ကိုကနေရအောင်ပါဖြစ်တဲ့အတွက်အပင်ဆိုင်တာကိုနဲ့ဆိုင်ပါတယ်အဲ့တော့ဟိုပါကြီးတွေစိုက်နေတာသွားမဟားပါနဲ့သူတို့ကဒါပဲလုံးရတာဟုတ်အဲ့တော့မိုင်းတို့ဘမလူမျိုးကဘာရှိလဲဆိုတော့အယောင်ပြားတွေတိတ်လုတ်တတ်တယ်အဲ့ဒါတွေသူတို့လူကြီးတွေကအဲ့လိုလုတ်ခဲ့တဲ့အခါကျတော့ကလေးတွေကပါအပင်ဆိုင်တာပါအလကားလိုပါလိုဖြစ်သွားတယ်နော်ဘာလဲဆိုတော့သူတို့ကလူကြီးလာမှတန်ရှင်းလောက်တာလို့လူကြီးလာမှဟိုရုံးနေမှာဆိုလဲဖုန်နေလိုက်တုတ်တာတို့လူကြီးလာမှအပင်ဆိုင်တာတို့အဲ့လိုမျိုးတွေလုတ်ခဲ့တော့ဟိုဘုန်းကြီးတရားနာတယ်လို့ပဲဩဃာသသာဆိုသွားတာအဲ့ဒီဩဃာသထဲမှာအယက်ပြစ်၈ပါးရန်သူမျိုး၅ပါးဝိပဿနာတရား၄ပါးပြဿနာတရား၅ပါးတည်းပဲမသိဘူး meaning လည်းမသိဘူးရွတ်တာရွတ်နေကျွန်မငယ်ငယ်တုန်းကလည်းမသိဘူးကျွန်မလည်းရွတ်တာပဲဘာလို့ယွတ်နေမှလည်းမသိဘူးယွတ်တာပဲလူကြီးတွေကဆိုတော့ဘုရားရှိခိုးရင်လိမ္မာတယ်ပြောတာဟုတ်ဟဲ့ခလေးကဘုရားရှိခိုးတယ်ဟဲ့လိမ္မာတယ်ဟဲ့အဲ့လိုပြောတော့လူကြီးသူမကလိမ္မာတယ်လို့ပြောတာခံကျင်တာဟုတ် compliment ကိုလိုချင်တာလူကြီးလူငယ်အကုန်လုံးပဲအဲ့အကြောင်းမို့အယောင်ဆောင်ဟိုဘုရားတရားသမားတွေပို့ပေါ်လာတာလေအယောင်ဆောင်တွေများလာတဲ့အခါကျအစ်စ်သမားတွေကပျောက်သွားတာအဲ့လိုမျိုးပဲဒါဘုရားနဲ့ဥပမာပေးတာသူတို့ဒီနဝတနာအဖမှာဆိုလဲပထန်းနေရွတ်နေမှာနော်သူတို့ရဲ့ဝေါ်တွေမှာဖျားစာတွေတင်နေမှာအဲ့ဒီလူတွေကိုသူတို့ကအထင်ကြီးကြအမှန်တကယ်အဲ့လူတွေနောက်ပါမှာစနိုက်ကြော်နေတာတို့နော်စမောဆွဲနေတာတို့တပုံကြီးပဲအဖြူပေါ့နော်အကုန်လုံးတော့မဆိုးလို့ပါဘူးဒါပေမဲ့များသောအားဖြင့်အဲ့ဒီလူအယောင်ပြတွေကများလာဘာလို့ဖြစ်လာလဲဆိုကလေးကိုလူကြီးကတင်ပေးလိုက်တာကလေးကတခုခုသူ့ရဲ့ right အတိုင်းသူမှန်တယ်ထင်တာကိုထပြောမိရင်အဲ့ကလေးကိုမှားတယ်လူဆိုးလေးအဲကလေးကလည်းရိုင်းလိုက်တာဆိုပြီးတော့အဲ့လိုမျိုးထင်တယ်ဒါပေမဲ့လူကြီးသူမတွေကအယောင်ဆောင်အလုပ်တွေကိုအကျင့်ပေးလာတာအကျင့်ကလေးကအဲ့ဒီအကျင့်ထဲမှာညောပါလာပြီးတော့တိုက်ပြီးပြည့်ရခြင်းအကြောင်းရင်းထဲမှာအဲ့ဒီစိတ်အာနာရှင်ကြီးပဲကျမတို့ဒုက္ခပေးတာမဟုတ်ဘူးမီယိုးဖလာ
no stars don't win of fan is that jama pyo lai dan ne dat mi yo phla faking lou la da fake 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 lou la da a da wo ma lou a hey tipin sai ja ba so da sau bo lo pyo mon de ke lo da sit ana shin ga ta ain de bin twa sai ya me lo pyo tha sai ma sai bin law pha ya bi sai me lu daw shi de da myo wo jet su bin sai dong wa lo bo jama lo ywa de ma jet su bin ma sai me ne ya so ywa dan shi de khu lo jama lo di ตาโยเบ้มากုံลุงบ่ามันไม่ติ๊ดแจ๊บสู่เป็นอกုံใส่อ่ะญาญี้ရှင်เนี่ยไอ้แจ๊บสู่เป็นอสีทุบพี่แล้วบ่าแลดัสสีลองซาอสาโถดอะดิแจ๊บสู่เป็นสัวเท้นใส่ลุเราไม่ก้าวเนี่ยอเปญမျိုးโหใส่ค้านเนี่ยอะดิยะเตยาฉิเนี่ยมินลองอะดิมินซုံมินญิมินซูมินเป็ดชื่อมาจ้ะรอจောက်เตยาเนี่ยใส่เลยอะดิโหลอจောက်เตยาอเมเรนโกอ่ะนี่โกคลิโอฉะไม่ไปบ่าเนี่ย จม้าจม้าคลิโอจม้าอเมเนสกาပြောขึ้นไปถ่าตูมั่นเนี่ยอย่าวะจม้าไรท์โหลပြောพี่ตูม้าได้อย่าวจม้าลงวะอเมโหไหล่มิ่တော့เฟคดิลาไม่ลงเนี่ยโหลอเมเนပြောတာဒါကြောင့်จม้าတို့ตามีเนี่ยรีเลชั่นชิปอ่ะยังป่นเล้นน่ะเนาะအဲ့တော့ဒီအပင်မဆိုင်တင်တာဒီလိုစစ်တက်ကစစ်တက်ကပြောရင်ဒီจัดสุเปเปไล่ใส่ไปมั้ยအခုလို့အကျိုးရှိတယ်ဟဲ့လို့ပြောရင် တော်လည်းရင်းနဲ့တစ်ပင်နဲ့ဗာဆိုင်လို့လဲဆိုအဲ့ဒီလူကကြည်ရတစ်သူကတော်ရေကြီးတဲ့နေရာမှာလည်းမရှိဘူးမိုးခေါင်တဲ့နေရာမှာလည်းမရှိဘူးသူကအဲကွန်နဲ့အေးစေးဒီလိုက်ကိုအေးစေးလေးနေလို့ရတာတဲ့ဟိုဟာဖြစ်နေတာနေလာမကြည့်ပါနဲ့ငါစိတ်ညစ်လိုက်တာနင်တို့အာကုတို့တော်တော်မွေးတာအခုဘမပြအာကုတို့ကြီးလို့ရေကြီးမိုးရွာမီးလောင်မင်းစိုးမင်းညစ်နင်တို့သိလားအဲ့ဒါတွေရန်သူမျိုးငါးပါးတန်ခံနေ
ูเนียจินเซียนก็ตีลาละโน่แกเดโมบ้าอุดเองเนี่ยเดียวเนี่ยตัวสวยนุ่ยเนี่ยไปบ้าอุดเองเนี่ยแหละกางทองลาโยเซียนเนี่ยบ้ากางทองลากูเย่กูเย่บอกกูอีกกูกาบยาสิมาตัวยาวพี่รออยู่อาจารย์เนี่ยเด็กปีนี้จะเห็นลูมิโอลูมิโอตรงเนาะอะไรที่พ่อพูดถ้าว่าเนาะกูเนี่ยนี่จะยามากูสาธิตนายเนี่ยขลิลิเรื่องสิ่งเสียสงายาลูกกูบอกกูกูนี่กูเห็นเนี่ยสาธิตไม่บ้าลูกอามาขีโมดียานี่ต้องสวยเนี่ยเอ๊ะจะสูบเนาะมาสายทางจ้าเรื่องลูกเราสิเนี่ยกูว่ามาเยอะเยอะละตัวพี่เลยโอ้วันที่ตัวพี่นะกูย้อนนี่ตัวดูมีอะไรว่าตัวไม่ไม่ไปใกล้ขนาดมีตัวใส่ขนาดมันหอบกูย้อนมาไปลุ่มเดินในยาริบายสีเลยส่วนไอ้เนี่ยมันตัวใส่ทำไมปีนี้ตรงไหนเดี๋ยวเขาจะรอที่เป็นผ้าจูชิมาเลยส่วนมันติดอยู่เทียนใส่พี่เดี๋ยวลุ่มเดินเลยทั้งวันนี้มาพี่รู้เลยส่วนมาอยู่ใต้มีมาเทียนไม่สีดาวแก๊สก็ตัวมีตัวยาวท่าละโอ้ไอ้ตุ้มยาเอาไปได้ไอ้ gas กามาอีรู้มีรู้มีอะไรเอ๊ะซึ่งซึ่ง gas เนี่ยมีเชลูยาเลยชิโน่เช่นชิโน่ท้ายไหนไงเห็นเนี่ยเช่าได้ไหมมีเนี่ยมันละชุ่ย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 เนี่ยมีเช่าได้เลยสัวแต่ gas เนี่ยที่ energy จ้าของที่ยามีเนี่ยสัว gas โอ้เนี่ยเช่าได้เนี่ยโยโย่โอ้เช่าได้เนี่ยมันดูเลยไอ้ดามูไอ้ gas ไปกับกูเลมซายาตุ้มซากาซาเนี่ยตัวเนี่ยกันทรายยูบีบีตุ้มเอ็ดเทียบีบีเนาะอ๋อแล้วก็ยาเนี่ยภาษาเนี่ยกูลงนี่ละเอาอันยาดูอันยาดาริยาเลยไอ้มาเดียวเนี่ยเดียวไอ้ลูกตัวนี้ก็ละบันทบีรอบไปโอ้สิกวยบีรอบไปมันเนี่ยจ้าวันเนี่ยเนาะทีนี้มาจะมาโคสูเอ็นเซ่มาเสียชิดกูพาไปเลยเนาะจะมาเราอันยามาสิกังสีอยู่ใต้ดาไอ้เรามาเตี้ยอันยาดาริเนาะสิกังสีเนี่ยยินใส่ใต้ยาเรนเฉยมาอันยาดาริไอ้เรามาเตี้ยดอเลยเป็นยามาอันยาดาริอัตเตมยาเลยสุโรทีพี่สี่เดียวสามเดียวทีทวินเจนสามเดียวกูว่าตุ้มยาสิมาตัวมันเต็มเนี่ยขาจ้ารอกูบอกกูทุกโลกอะไรขาจ้ารออันนี้พี่สี่ทุกโลกมุมาเนาะเอฟเรนโนเบลูเบชโนอาสงชงเนี่ยยามยานี่กูว่าตุ้มยาเต็มมีดาตุ้มยาดาริเบลูต้องจามเลยสุโรตีมีดาน่าสิปรีเอ็มมายาตุ้มยาแต่บีดาไอ้แต่บิดาลูซี่มาตัวไม่เต็มแน่กูบอกกูกูตั้งแต่เรียนมาเป็นนี่นี่เรื่องข้าจ้ารอกูเย่ส่งโชว์มูกูอะไรอุบัติเหตุอะไรอัตตาเป็นมูเรีย
เนาะไอ้อัตตปี้หมู่ฤาไอ้หลอซงชุ้มหมู่ฤาสักกะซะเนี่ยยินสายย่าละแต่ปู่ม้าနေတယ်โกซูวินเซยสาดูลิตะเกลุเฉิงย่ามั้ยสู้ตั้วผัดป่ะเนาะ Facebook มาเยด่าป่ะเออโกก็ไม่ตัดยินม้วนมันตินนั้นหลูမျိုးเว้ยเนาะกะชิ้นปี่รุเนาะเอเอรุสิตั้วตัดป่ะเนาะกรณีมาละตินไปบาเลยมั้ยตาโกคอนเนคชั่นบ่มามูทีพี่รอบ่เนาะကိုယ်နဲ့နီးတဲ့လူတွေစီမှာသွားတင်မှာအဲကြောင့်မို့ကျွန်မကရင်တွေကိုတိတ်ပြီးတော့အပြစ်မပြောနဲ့လို့ပြောတာပါကရင်မှာသွားပြီးတော့တက်လာတဲ့ကလေးတွေက experience level ကဂျန်တဲ့လူတွေတက်မြင့်ပါတယ်เนาะမတိုက်ဘူးဆိုတာသူတို့စစ်ကြောင်းမှုတွေဗျူဟာမှုတွေနဲ့ပဲစိုင်းတာပါเนาะကရင်ပြည်နယ်မှာဟိုတက်မွာ6မှာ training ဆင်းလာတဲ့ကလေးတွေဘော်ဒါကန်နာတော့အရန်ကောင်းပါတယ်ကျွန်မတည်တယ်လို့ကျွန်မဒီသားတွေကဘော်ဒါကန်နာမှာညီကိုတွေအရန်ချစ်ကြပေမဲ့သူတို့ mission မရှိဘူးဆိုတော့သူတို့စစ်ကြောင်းမှုတွေပါလေကတေချာမရှာပေးပါဘူးတချို့သောဟိုကလေးတွေကသူတို့ဒီတက်မှ6ကတင်းတန်းစင်းပြီးထွက်လာတဲ့အချိန်မှာလာပြီးအုပ်ချုပ်တာနော်အဲဒါအာဆိုးရကြီးကနေလာအုပ်ချုပ်တယ်အာပေတုတွေကိုလွတ်လိုက်တယ်သူတို့မျိုးတွေသူဟိုပါတီဒီအနီဘိန်းနေတို့နားမလဲအဲ့ပါတီစင်းနေကသူတို့ဘာတင်းတန်းမှမတက်ဘူးဇူးမီတင်းမှစကားတွေပြောပြီးတော့အဲ့ကလေးတွေကအဲ့နောက်ဘေ့စ်ချထားတယ်အဲ့နေရာကိုမင်းတို့သွားဆိုပြီးတော့ကျွန်တော်တို့ကတာဝန်ခံမှာဆိုရောက်လာပြီးတော့တာဝင်ခံတာမဟုတ်ဘူးတာလာတာဝင်လာရှုပ်တာလာရှုပ်တာအဲ့အနီတွေထဲမှာအရှုပ်တွေမှွေနေလို့ဒီ NLD ပါတီနာမည်စောက်ရမ်းလုံးဝလုံးဝပြုတ်ကျသွားတာအဲ့ဟိုမယောင်ရာစီလူနှမ်းဖြူတိရသူများလှုပ်ထားဆိုနှမ်းဖြူစားဖြူတွေကအများကြီးနှမ်းဖြူစားဖြူတွေဆိုနည်းနည်းတော်သေးတယ်မြန်နေကြီးလင်တို့လိုပေါ့နှမ်းဖြူစားဖြူသူများကောက်ပြီးသားပါလိမ့်ညာလဲလှလဲမျက်နှာလေးချစ်စရာလေးမိုင်းအရင်တော့ရမ်းကြိုက်တယ်ခုတော့မကြိုက်တော့သူတို့ဆိုရင်လာပြီးတော့အနေနာခံရတယ်ဗောတော်ထဲမှာရဲ့ဘာညာကွိကွာအလှမပြတ်ရုံမပြတ်တော်ထဲကတကယ်ငါရဲ့သမီးတော်တွေကိုသွားကြည့်လိုက်အဲ့လိုအလှမပြတ်ရုံမပြတ်မို့ငါသမီးတွေလည်းချောတယ်နော်အေးဒါမဲ့ရုပ်ပြတ်ကုန်ပြီအကုန်လုံးနော်ဒီသားတွေပါဆိုကလေးတွေအညိုကွက်တွေပါဆွဲကုန်အလှမပြတ်ရုံမပြတ်ဆိုသူတို့ကနေရာထိုင်ငင်းကောင်းကောင်းလေးကနေဓာတ်ပုံလာရိုက်လုံးနောက်ရှိတာသူတို့တောက်တင်းပြောချင်တာမဟုတ်ဘာကြီးပြောချင်တာဒီပါတီစင်းနေရဒီကလေးတွေအခြေကြပြီတက်မွာ6ကနေပြီးတော့လာပြီးနေရာတွေပါချိုင်နေရာတွေပါရသွားပြီဆိုရင်သူတို့ကလာတာအဲကျွန်တော်တို့က MOD ကချပေးလိုက်တဲ့ဘသူပါဆိုတာဝန်ခံပါဆိုရောက်လာအဲ့ဒါဆကားဆာထုတာမလားရန်ကုန်မြို့နယ်မှာလက်နက်ကြီးနဲ့ထုလို့တဲ့ကျောင်းဆင်းတာလာကြိုတဲ့အမေနဲ့အဲသားလေးနဲ့ဆုံးသွားတယ်စိတ်မကောင်းပါဘူးကျွန်မပြောသလိုပဲလူသုံးပုံတစ်ပုံတော့ဒီတော်လိုင်းရေးမှာအသက်ဆုံးရှုံးရဖို့ရှိပါတယ်ကျွန်မရဲ့နာမည်ကမခင်မိုးပါအေးမပါဘူးရှင်ကျွန်မ complaint တော့လုပ်ပြသေးအဲ့တော့အညာကညီကိုတွေမာနကြီးတာလျှော့ပါတကယ်ကိုပေးထားတဲ့အသက်ဟာတန်မိုးမြတ်စွာအောင်မြင်မှုများနဲ့ဒါအသက်ပေးသင့်ပါတယ်အဲ့လိုမျိုးအဲလက်နက်ခဲရန်မလုတ်တတ်မှုเนาะအဲစစ်ဗျူဟာမတိမှုတွေကြောင့်အလဟတ်သက်အသက်မပေးသင့်ဘူးလို့ကိုစိုးဝင်းဆွေကနေပြီးတော့စာအကြောင်းလေးဒီနေ့เนาะပို့စကူတင်ထားပါတယ်ကိုစိုးဝင်းဆွေဆိုတာကျမတို့ရဲ့စကိုင်းဖိုရမ်မှာပါတဲ့ဦးဆောင်တဲ့လူတွေမှာပါပါတယ်။ကျမစကိုင်းဖိုရမ်ကိုအရင်မျှော်လင့်ထားပါတယ်။ဘာကြောင့်လဲဆိုကျမ NUG ကိုလုံးဝစိတ်ထဲမှာဘလို့မှအားကိုးစရာမဖြစ်တော့ဘူးဆိုတာမြင်တဲ့အခါကျကိုစိုးဝင်းဆွေတို့စကိုင်းဖိုရမ်လုပ်တဲ့အခါကျတော့ကျမအကိုကြီးကြီးသွားမေးပါတယ်။ကိုကြီးရောအဲ့လိုတော့အကိုကြီးလို့မခေါ်ဘူးနော်။နာမည်တက်ခေါ်တာပေါ့။ဒီထဲမှာပါသလားစကိုင်းဖိုရမ်နဲ့မှာပါသလားဆိုသူလည်းပါပါတယ်တဲ့ဒီအစည်းအဝေးတုန်းကဆိုအဲ့တုန်းကကျွန်မအားကိုးမှုပါတယ်ဘာဖြစ်လို့လဲဆိုတော့စကိုင်းဖိုရမ်ဆိုတော့စကိုင်းတတိုင်းလုံးနဲ့တက်ဆိုင်ပြီးတော့စကိုင်းတတိုင်းလုံးဝုံတိုင်းကျဲဖို့အစီအစဉ်ကအဲ့မှာညီကိုတွေပို့ဇူးနဲ့မတူတဲ့ညီကိုတွေဇူးပါတော့အညာမြေကမြေကြီးပေါ်ကအညာသားတွေရဲ့ညီကြီးပေါ်ကအညာသားတွေရဲ့စီလုံးမှုဆိုပြီးမကြီးကတအားပျော်တာတက်လာအဲကိုစိုးဝင်းဆိုတော့စကိုင်းဖိုရမ်လောက်တော့ဒါမဲ့သူတို့လည်းဘလို့ကြောင့်မ
blue tane, blue pitwaram, the idea, or the chinsu recupua, who by yaltwar, no, a new jizzi yaltwar. Oh, what the near Godaga sali, yedasro. Yoma, manejane, a lodomane, a queen yed a cuckooja, a chedin zagam yare kama. Bossy, no, bossy, a chidia, Bebega like the last way. Manager Baga like by Babylo Lesro, Manager Dio Shara Long Jones Saint Chara, Boss Saint Chara, Manager Dio Shara, Capito, a little Marshara, Luelova. No, I love Manuji ne, but that be pure, eh? Manuji ma, a piacane, a nupinia shene, or Goda Gaya Sao, Makimodiani, translate Lupia de Manuji ma, she de Manuji ne, Capito. Anujio, oh, Sagabio, any other, Lude, go, my hero, the yanny, way by yan, eh? The road dogga, you know, Susie be that pinny there, a poor sea bono, as oh ya, oh, the road, the low labio, Josu are so raga. Jan Jenny, there, my hero, look the out about Sabigari ga. The road dwet, Jan yan, I may met. Arilo, Susie be that pitty. No, a chan baba, nyan baba, sozos is ee pie. Susie the young town, me lo. Nin sang asa, sakasa kikalu. Di win yitana nga ba in da nepe ba in a company vessel, be lo. Lo san iman ti dole. Yama yo ya ga faking nigo. No, fake lo ware a yao. Mi yo palalo, tong suela re kajaro. A nu jigo. Ti de, the cho ti de, no. Matilda Rom Ho, buy you in him and thieve him. A new jew against Lomino. Go with the fellow never, Nijar. Papillo less or draw. Susie the young she did a poor sea piano bosura, Maluelova. You do not, ma. Maki moro, mamma, you do a myai divide, kebab, you do a genie, Elias the rene, Jama Janjaraka, Majama, like genie, Mountomari down she did look jovial. No Jama Matilda alluded to a. Jama dia leda ba de lo pyan byo pya de jama ha pi du wo thi de takho de wo be byo la ba ta ke ho ma pa lo pi du thi lo ma pa de lu de daw jama ai law thi ma na ba au no pi du wo pya bi yaung sa de pi du re wo lou sa de lu de da jama ho saing so man so ne aw hit de lu ba a lo ne ne lo kwe pya ba de meaning ga no a lo Hello, Rama Hobana, Jama, a soya eat a cupilla melo, Matemau. Dame is a guy dying the coolon or sea long domelo, mio limar. The guy named Silona, ha, Magueva, Silona, Nimar. Silona ain't as you obey. No, a child or a day lady, a navy, or tan like, oh, she is so the lobe, no? But I net, she likes who are the lobe. But I ain't a gown a catcher or she lady at a pebby net. Tomorrow, Tolay in Azu lady, ah, and it's a guy in foreign in Achila, my so, eh? To do a little lady, little lady, lala sue in it. A daily near the abbey, eh? A daily day, eh? Low at chapel, no? Tomorrow, the oh, tomorrow, come and order a low load to lower. Low at chat go below low dollars, raw. To do a low at chat go through it. Tolay the ma a chee this year, through a PC to a town, to do a loo website. Tomorrow, come and order, ah. Talia Lalia, a town ado shady, Pama de Madawau. Turo, Lubek, Mio Dwale, Hoba Mio, Dibem, Mio Toro, Catuaba, Kuro. Hello, Twale, the young Piabu young, wherever, Twalu Yaraba. No? Jessidia, Nizaya, a county dea, Dicaledio, Mission the Coopos on name, the Ampeaba. Damn you, O Chomu, a cheese eye lojena. Dicaledia, Turosiabe lavido, Tawara, a young. Pagabazi at Tawara Shidalo, as a guy nani, the guy more, Mandalinani, Mandalay board. Ara, tomorrow a hero dig lady, a tail lady, a truva through Pianche, Nyaibe. The two are tied down in a sit down in them tomorrow. Do I throw mule lady, my poncho question, a lobe nini asharaba. No, I don't. You know, I'll be around, no, a cool up lode, these ubre toby mati lungeri pelu, toala, lo shalle, tomalamatito. To my lady, Lanyan in Piago. No, allo, judging now, Balesuro. Dillo, the guy for I eat a coup pillar, Suraga, a soya eat a coup pillar, I'm a whole bush. A soya lem a pillar with Jama, no linger. Ah,
အဲ့ဒီစကိုင်းဖိုရန်တခုဖြစ်လာတဲ့ဆိုရင်အဲ့ဒီဒါကျမရဲ့တုံးသက်ချက်ပါနော်ဘယ်အဖွဲ့နဲ့မှလည်းမဆိုင်ပါဘူးကျမစကားဒီကျမစကားပါအဲ့တော့ဘသူစကားတွေလိုက်ပြောနေရလဲလို့ပါလို့ကျမကိုနည်းနည်းဟိုဟွာလုတ်ပေးပါနော်စကိုင်းဖိုရန်နဲ့ဖြစ်လာတဲ့ဆိုစကိုင်းတိုင်းလုံးဒီလိုစထရောင်းဖြစ်သွားမယ်လို့ထင်တယ်အဲ့လိုစကိုင်းတိုင်းစထရောင်းဖြစ်လာရင်အဲ့တော့သူ့ရဲ့အနည်းဆုံး
ji la de in a su yi ji la de so yin in a su ji de a chin chin yong ji mu a po so de po mya de mo no a lo di aa lo kia lo a le di in a ji la de sakai tat ko po pi lo support pe nai me no o wa bo no o pisi pisi ya de a we he chan he zai wa me shopping so le tru a chin chin tru ni ko chin chin ni tru tia ko tia ကူညီဖေးမဆောင်ရွက်နိုင်မယ်လို့ကျွန်မမျှော်လင့်ခဲ့ပါတယ်2023နှစ်ကုန်ပိုင်းလောက်ကျွန်မတော်တော်လေးအရန်ကိုမျှော်လင့်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီဗမာလူမျိုးတွေကအဲ့လိုဟိုနန်းတွင်းအကြီးရတဲ့လိုပဲအဲသူတလူငါတမင်းငါနဲ့တာတဲ့လူငါနဲ့နီးစပ်တဲ့လူပုံမှန်တယ်လို့ထင်တတ်ပါတယ်ဝေါ်တာဆွဲနေတာတော့ကြာပါပြီအဲ့တော့ကျွန်မတို့အားလုံးသတိထားကြပါလို့နော်ကိုသားသမီးကိုချစ်ရင်ပုံချိုးကွယ်ချိုးနေတာနဲ့မရတော့ပါဘူးเนาะအဲ့တော့ဒီမှာလည်းဘာမှအကြံမပေးတတ်ပါဘူး तू ကိုသားကြတော့ဖွက်ထားတယ်ဆိုပြောမှာစောအဲ့တော့ပါပဲအားလုံးသောညီကိုမောင်နှမတွေကိုမျိုးတိုက်တန်သိရဲ့ live လာတော့မှာဖြစ်တဲ့အတွက်မခင်မို့ဒီမှာပဲနားခွင့်ပြုပါကျမကို food ထဲမှာဘာအကြိုက်ဆုံးလဲလို့မေးပါတယ်ကျမရခိုင်မုတ်ဒီအကြိုက်ဆုံးမှာရခိုင်မုတ်ဒီကြိုက်လို့လက်ဖက်တော့မကြိုက်ဘူးလားဆိုတော့ကျမမန္တလေးကအညွန့်လေးတွေကြီးပဲမိုးကုတ်လက်ဖက်အညွန့်လေးတွေကြီးပဲလက်ဖက်တော့ကိုရမ်းကြိုက်ပါတယ်ကျမမုတ်နေကြိုက်တာလားဆိုတော့မုတ်နေကျမဗမာမုတ်နေအဲ့လောက်ဟိုကြိုက်လားမကြိုက်လားတော့မသိကြတော့ကျမ24နှစ်ရှိပြီအမေရိကန်ရောက်နေတာဆိုတော့အားလုံးသောမိသားစုတွေဘေးကင်းကြပါစေအဲပြည်သူမှာပြည်သူပဲရှိပါတယ်အားမလျှော့ပါနဲ့သူများတိုင်းပြည်တွေတိုးတက်ဖွံ့ဖြိုးတယ်ဆိုတာကျမတို့လိုပဲရင်ဆိုင်ဖြတ်တန်းလာတာပါစနစ်တွေကအမျိုးမျိုးတယောက်နဲ့တယောက်အသွင်မတူမှုတွေနဲ့တောင်ကိုရီးယားနဲ့မြောက်ကိုရီးယားကွဲပြားသွားတဲ့အချိန်မှာမြောက်ကိုရီးယားနဲ့နှက်ထိဆက်နေတဲ့နေရာတွေမှာအဲကွန်မြူနစ်စ်ဆိုပြီးတော့တယောက်ကိုတယောက်ဆွဲချထိုးချပြီးတော်တော်ကြီးကိုရုန်းကန်လာတဲ့အတွက်နော်ဒါပေမဲ့သူတို့မှာဉာဏ်ပညာရှိပြီးအနစ်နာခံတဲ့ခေါင်းဆောင်များစွာအဲဒါကြောင့်သူတို့တောင်ကိုရီးယားမှာစစ်တပ်မဝင်မနေရဆိုရက်အစနစ်လှုပ်ထားတာပါအဲ့ဒီစစ်တပ်ဟာအဲ့ဒီအိမ်မှာရှိတဲ့ယောက်ျားကောင်းတွေအများကြီးကိုမွေးဖွားပေးလိုက်တာပါအဲ့ဒီစစ်တပ်ကိုကင်ထားတဲ့စစ်ဦးစီးချုပ်တော်လကောင်ကာကွယ်ရေးဦးစီးချုပ်ကတော်လကောင်ဒီစစ်စနစ်ပြောင်းတဲ့အချိန်မှာကာကွယ်ရေးဝန်ကြီးကာကွယ်ရေးဦးစီးချုပ်နော်ဒီလိုနေရာတွေကလူတွေကယူမွန်စကီတို့လို Zoom meeting တက်ထားတဲ့လူများမဟုတ်ပါကြောင်းလေးစားစွာတင်ပြချက်ပါတယ်နော်ကိုဦးဆောင်ကိုခေါင်းဆောင်ကကိုခေါင်းဆောင်မဲ့လူဟာကိုတက်ပို့တက်နေဖို့လိုပါတယ်အားလုံးဘေးကင်းကြပါစေ